လာပါကိုမင်္ဂလာပါခင်ဗျဟုတ်အခုအနေနဲ့ပေါ့နော်ကျွန်တော်ဖုန်းကင်း service center အဖွဲ့ပဲဒီဘယ်ကနေသိရှိခဲ့ရတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ကဖုန်းကင်းပေးရင်တွေ့ခဲ့ရတယ်ခင်ဗျ page ကနေပေါ့နော်ကျွန်တော် Facebook ကနေ Facebook ကနေပဲသိရှိခဲ့ရပါတော့ဖုန်းကင်း page ကနေတွေ့ရတာရှိတယ်ပေါ့ Facebook ပေါ်မှာတွေ့လိုက်ပါရှာ Facebook page ကနေပဲသိရပါတော့အမအနေနဲ့ဆိုလို့ရှိရင်ဒီ Founding Service Center ရဲ့ဝင်လာတဲ့အချိန်မှာပေါ့နော်ဘယ်လိုမျိုးလေးခံစားလိုက်ရလဲမသိဘူးခင်ဗျ။အော်မော်လင်းရွေးနေတွေ့ပါပဲ။ဘာနဲ့ရလဲ။အရင်ချိုးပါလဲဆိုတော့လေ။ Okay ကျေးဇူးတင်ပါတယ်အမ။ဟိုမထရီလေးခံစားပါခင်ဗျ။ဝင်လာခြင်းကဒီအရင်များနေရောနေရှိနေပါတယ်။ဒါပေမဲ့ဝင်လာပြီးတော့ဒီကအမတယောက်ကပြုံးကြလိုက်တော့စိတ်ခံစားအချိန်ကြီးပါဟုတ်။ Okay တော့ဘယ်လိုခံစားချက်မျိုးလဲရလဲဆိုတော့ဘယ်လိုမျိုးလဲဒီလိုဆိုင်ဖွင့်မဲမှာဒီလိုမျိုးဖုန်းအဟောင်းနေလို့ပေါ့နော်။ဟုတ်။ဘယ်ဒီအဲ့လိုမျိုးဒီနေ့ရိုက်ထားတဲ့ပုံကိုပြပြီးတော့မှကျွန်တော်ပတိတက်ဖိခဲ့ပြီးတဲ့အတွက်ဟောအယံဝမ်းသာတယ Founding Service Center ရဲ့ပေါ့ဝန်ဆောင်မှုနဲ့ပတ်သက်ပြီးတော့ဟိုအကြံပြုပေးချင်တာများရှိအောင်မလားခင်ဗျ။အာမရှိပါဘူးသူတို့ပြောရအကုန်ကောင်းနေဖုန်းကောင်းနေလို့မြင်ပါတယ်။ဟုတ်သေးသေးတင်ပါရဲ့အကြံပြုချင်တဲ့ရတာကတော့အများကြီးတော့မရှိပါဘူး။ဟုတ်ကောင်းပါရဲ့အကုန်လုံး။အဲမရှိပါဘူးအဆင်ပြေပါတယ်ပေါ့။တခြားပို့ပြီးတော့ဟိုဝန်ဆောင်မှုကတောင်းပါစေလို့ဆုတောင်းပါ။ Okay ပါမဟုတ်လာရောက်အပြည့်ရတဲ့ကျေးဇူးတင်ပါတယ်နော်မဟုတ်မင်္ဂလာပါလက်ရှိကျွန်တော် Founding Service Center ဖွင့်ရခြင်းပြုတော့ဒီ Apple device တွေကို customer အနေနဲ့ဈေးနှုန်းတက်တာပြီးတော့ယုံကြည်စိတ်ထားတဲ့နေရာမှာတခါတယ်ပြင်ပြင်နိုင်ဖို့အတွက် one source service အနေနဲ့ကျွန်တော်လုပ်နိုင်ဖို့အတွက်ကျွန်တော်ဖွင့်ထားပါတယ်လက်ရှိမှာလည်းကျွန်တော်ဒီနေ့ဖွင့်ပွဲအနေနဲ့ဆိုလဲကျွန်တော်တို့ battery တွေကို customer တွေကိုအခမဲ့ပြုပြင်ပေးတော့ပါမယ် Founding Service Center မှာ training program လည်းကျွန်တော်မှာရှိပါတယ်ဟောင်းပေးပြီးတော့အသစ်ယူလို့ရတဲ့ program မျိုးလည်းရှိပါတယ်။ပြီးတော့ကျွန်တော်ဒီနောက်ပိုင်းကလည်းပို့ပြီးတော့ကောင်းမွန်တဲ့ promotion တွေလည်းလာနိုင်တာမို့လို့ဖုန်းကင်း service center page ကို like and cfast လေးလောက်ထားပြီးတော့ကျွန်တော်စောင့်ကြည့်လို့ရပါတယ်။ဒီနေ့ဖွင့်ပွဲကိုလာရောက်ပြီးရဲ့ customer ကြောင့်ဒီနေ့ကြောင့်လည်းကျေးဇူးတင်ပါတယ်။နောက်ထပ်လည်းအကောင်းဆုံးဝန်ဆောင်မှုနဲ့အတူဖုန်းကင်း service center ကိုလာရောက်ဖို့ပြောလိုက်ပါတယ်။